လမ်းပေါ်မှာလူသွားလူလာအရမ်းများတာရင်ကြောတွေတအားများတာအဲ့ဒါတွေကိုခြုံပြီးတော့ပြောရင် traffic ဒီလိုစကားလုံးလေးနဲ့သုံးတယ်ဥပမာဒီနေ့လမ်းပေါ်မှာလူသွားလူလာများပြီးတော့ရင်တွေလည်းတအားများတယ်ပိတ်တယ်လို့ပြောချင်တယ်ဆိုရင် there's a lot of traffic today အဲ့ဒါကိုမတီချာတို့ကပို့ပြီးတော့လှလေးသုံးချင်တယ်ဆိုရင်ဒီ expressions လေးကိုလည်းသုံးလို့ရသေးတယ် heavy traffic ဒါဆိုရင်တော့ကားတွေအရန်ပိတ်တာရင်ကြောတွေအရန်ပိတ်တယ်လို့ဆိုလိုတယ်ဥပမာဒီနေ့ highway လမ်းမပေါ်မှာရင်ကြောတွေအရန်ပိတ်တယ်လို့ပြောချင်တယ်ဆိုရင် there's heavy traffic on the highway today အဲ့လိုမှမဟုတ်ပဲနဲ့စန့်ကျင်မဲ့အနေနဲ့ကားတွေရှင်းနေတယ်ရင်ကြောတွေရှင်းနေရလို့ပြောချင်တော့ light traffic အဲ့ဒါလေးကိုခွဲပြီးတော့သုံးလို့ရတယ်ဥပမာဒီနေ့ကားလမ်းတွေရှင်းတယ်ရင်ကြောတွေရှင်းတယ်လို့ပြောချင်ရင် the traffic is light today ရင်ကြောပိတ်တာတွေကိုရှောင်ဖို့လို့ဒီလိုပြောချင်တယ်ဆိုရင်တော့ဒီ expressions လေးသုံးလို့ရတယ် beat the traffic ဥပမာငါတို့ရင်ကြောပိတ်တာကိုကွင်းပြီးတော့ရှောင်ပြီးတော့သွားဖို့လို့အတွက်မနက်6နာရီထိုးမှာထွက်ကြရအောင်လို့ပြောချင်ရင်Let's leave at 6 a.m. to beat the traffic. အဲ့လိုမဟုတ်ပဲနဲ့နောက်တစ်မျိုးအနေနဲ့ရှောင်ဖို့လို့ထပ်ပြီးပြောချင်တယ်ဆိုရင်တော့ avoid the traffic ဒီလိုလေးလည်းသုံးလို့ရသေးတယ်လမ်းပိတ်တာကိုရှောင်ဖို့လို့ငါတို့အနောက်လမ်းနေသွားကြရအောင်လို့ပြောချင်ရင် Let's take the back road to avoid the traffic. ဒီတော့ဆိုလို့ရှိရင်တော့ရင်ကြောပိတ်တာနဲ့ပတ်သက်ပြီးတော့လှလေးသုံးတက်သွားမယ်လို့ယုံကြည်ပါတယ်ဒီထက်ပိုကောင်းတဲ့သင်ခန်းစာလေးတွေအများကြီးသင်ပေးဖို့ရှိသေးတာမို့လို့ဒီချက်ရဲ့ page လေးနဲ့ဒီ YouTube channel လေးကို follow လုပ်ထားဖို့မမေ့နဲ့ပြီးတော့အချိန်မရတဲ့သူလေးတွေအတွက်offline lesson class လေးတွေလည်းဒီချက်မှာအများကြီးရှိတာမို့လို့စိတ်ဝင်စားလို့တက်ချင်တယ်ဆိုရင်ဒီချက်ရဲ့ page messenger လေးကနေပြီးတော့လာပြီးတော့စုံစမ်းပြီးတော့အတန်းလေးတွေအပ်လို့ရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ bye bye